ကချင်ပြည်နယ်ဖက်ကံမြို့နယ်ကဝေခါကြောက်စိမ့်မော်အတွင်းမှာမြေပြိုကျမှုဖြစ်ပွားခဲ့ပြီးလူပေါင်း၁၈၂ဦးသေဆုံးပြီးတော့ထိခိုက်ဒဏ်ရာရှိသူ၅၀ကျော်ရှိခဲ့ပါတယ်။ဒီဖြစ်စဉ်ဟာအခုတော့တလကျော်ပြီဖြစ်ပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ပြည်နယ်အစိုးရရဲ့အရေးယူလှုပ်ဆောင်နေမှုတွေနဲ့ပတ်သက်ပြီးဇူလိုင်လ၁၇ရက်နေ့ကပြည်လုံးခဲ့တဲ့ပြည်နယ
ดีพิเศษเนี่ยปัตตาบีรอสุยากาสงสารเสียมูเรโกเล่าสาวเนบีสงสารเสียเพื่อจะดูชีวิตเรโกรอทุกพอเปลี่ยวสุรามชีดีบาบูสงสารเสียเพื่อเสียงคันซากรอในงานอัตมราสิโกเปปุทาร์เรโลกัจฉิมพีเนี่ยสุยายะตรินซาเชลิมบุยมาเปลี่ยวสุทาร์เร กัจฉิมพีเนี่ยวันจีเจ้าก็ยิ้มเสียเจ้าดูธรรมะเรื่อยเต็มดามอยู่เรื่อยทับบีรอมาพิบว่าแต่บอกว่าเป็นอันนี้สิมันขังไว้เอาไว้เพื่อบีรอเล่าสาวนี่เรื่อยลุเล่เปลี่ยวไปเลยยิ้มเสียลบันจะโชว์กูเลยพันสีทับบีเอเยียอยู่ปุ๊เล่าสาวนี่เรื่อยลุสูบไปเลยเวลามาพิเคเรอสุเล่เปลี่ยวในลุเตเกเรมีเปลี่ยวมุจ้าแต่เมื่อกาเล่ลงจงยิ้มสัญญาตาวันชีดูเรโกเอเยียอยู่สาวยันนายเล่าสาวนี่เรื่อยลุทบยันทับไป กัจฉิมพีเนี่ยสุยาเย่ตรินซาเชลิมเป้มาพิสุเคราลีเน่และชิลล์สังเนี่ยสงสารเสียสิ่งก่อมเสียงเลื่องงานเสนอเป้ดีด้ากันด้วยเนี่ยกัจฉิมพีเนี่ยจุงอาอายะพะพวยสิริกาอายะจินหามุมชีจ้าบ่าวเจ้าหน้าเปลี่ยนบ้านนี่เนี่ยตรงตาดารอหูที่จำยามมาบ่าวเนี่ยพวยสิ่งสติกโอ้สติกคู่ดาวสิมีอะไรบีเอ็มพอลเด็กก็อีกคนนึงมีลูกคนละวันนั้นนั่งยี่บอกกับวิดายา นั่งยี่ยาดีโอซาอันนั้นจีมาเรื่อยๆเลยที่มาบ้านพัฒน์เนี่ยอุมาเย็นเช้าเย็นเลยมาทูร์ทาร์พอดีไลเซนยาทาร์เรามีอยู่เลยน้าดีเอเยอุตันชีวะเนาะอุตันชีวะมาตัวเอกอุมนี่เรื่อยๆเลยตัวเอมีตาซูเวเนียกอุมนี่เรื่อยๆส่วนตัวปั้มพัฒน์เนี่ยมูรูเรื่อยๆเขาจะรอสุยานี่เนี่ยเลสิสุยานี่เนี่ยฮะการตัวยาเข้มเมสุราโรบลูบิอัมเลยมีเดียมโลแต่ไม่จันนรูรู้จันนากะการตัวยาเข้มเมสุราโก เอ็กซ์คิวส์นี่เนี่ยรู้จักนะโมตุรุบลูกันด้วยผู้จูซาบาร์เรสุเรตติปยาเชลูจันอากูไอ้ตติปยาเชมิชิอะเจตนาอะไรอันนี้ส่งกันด้วยยาแค่เดสุเรเนียมายัดตัวเราจันนรัวรู้จักนะโมทีนี้อะไรกันด้วยยาแค่โดเลยตุรุสุยานี่เนี่ยตั้งหนังส่งดิลูมิวรีลูกเข็บบาร์เดสุเรตติปยาเชลูจันอากูไอ้ตติปยาเชมิชิ เจ้าเส้นทุบไปเลยลูกว่าด้วยเนี่ยปัตตาบีโรเลยสุยานี่กงนิเวจ้าไลเซนชาไปเลยลงงานเส้นเวชั่วสุเรศชาเจ้าด้วยฮะพูนเลี้ยมยินดามุมชีเก็บบุลุสุจ้าไปเลยขณะที่ลูมิซาปงเรียบิวเรียบเจ็ดเดือนสุราโรขณะที่ลูมิซาปงเรียบิวเรียบเจ็ดเดือนสุราดีในงานนั้นนี่ชั่วมาทาร์เรดีเจ้าเมียอุบลีบ่เนาะเจ้าเมียอุบลีเจ้าเมียอุบลีมาส่วนต่อมาเจ้าเส้นสุเรอุบลีอารมณ์ป้าชีดีบ่เนาะทำไมเลยเจ้าเมียอุบลีสุเรข้องเส้นเนี่
แม่ตู้พอพี่ลูกเสียงเปลี่ยนเลยกู้ซ้ำมือลูกท้ายแม่สุดเลยเฉลี่ยดีบาร์เลยแต่แม่ที่นี่มาหรอพักันดีได้มาลายาวลูกไอเนี่ยกูมันนี่ได้ฮะไอ้เฉลี่ยกูไล่นาสองยอดได้กูมันคู่มาไม่ชิดีบาร์วูโลจมารู้อันมีหมดเนาะที่เจ้าแม่อุรีมาก็หรอลูเนียนเชลูเนียนลูเนียนเนี่ยยัวเนี่ยนี่ก็เอาเจ้าแม่ตู้ผอมอึขวยไม่ชิบูเนาะจมารู้ว่าตีเคยาเลยพี่รู้ชินแหละดีว่าบ่เนาะโหดีตะบาว่าตองมาดิตู้ผอเลยส่วนนี้ตองมาดีนี่ติเป็นเซเป็นดีเนี่ยมาเซเป็นปอกเลยส่วนตู้ซ้าผู้อึขวย4นิดตันนี่5นิดตันนี่ตรุอึขวยยายไอ้นี่อะไตแม่ตรุเปลี่ยนไซไปมานักงานโนเปลี่ยนอ่ะยะบาเลยบ่เนาะอะไรดิตีเคยาเลยพี่รู้ชินแหละดีตะเกลุยัวณีได้ตีดาเยยัวนี้เสร็จบ่เนาะโหตีดาเยလူနေတဲ့ဒေသရဲ့အနည်းအဆက်မှာလုပ်တယ်ဆိုလို့ရှိရင်အဲ့ဒေသရဲ့ဖွံ့ဖြိုးမှုမှာပါဝင်ဆောင်ရွက်ပေးမယ်၊ကူညီပံ့ပိုးပေးမယ်ဆိုတဲ့အချက်လက်လည်းဟိုပါပေါ့နော်။ဟိုရှိတယ်ပေါ့။ပြီးလို့ရှိရင်လည်းဒီဒိုင်နမိုက်ပေါ့နော်။မိုင်းရန်ဖောက်ခွဲမှုကလည်းဒီလုတ်ွက်ကြီးဆိုဘလောက်တကယ်လို့လုတ်ွက်အသေးဆိုဘလောက်ဆိုတဲ့အတိုင်းအဆလေးပဲဟိုတုံးဆွဲရပါမယ်၊တုံးဆွဲပါမယ်ဆိုတဲ့ဝန်ခံချက်တွေလည်းရှိတယ်လေ။ဒါမဲ့ဒီနေ့ဒီချိန်ကျမတို့ဖက်ကန်ဒေသမှာတော့အခုလိုမျိုးမြေခဏခဏပြူတာတော့ဗောနော်အဲ့ဒါမျိုးတွေဆိုနံပါတ်1အချက်ကတော့မိုင်းအင်မတမပောက်ကွဲအပြင်းနဲ့ဒိုင်နမိုက်မြောက်များစွာဖောက်ခွဲမှုအဲ့ကြတော့တုံခါတဲ့ခါကြတော့အလုံးတော့မြေစားတွေကြောက်ကြောတွေရတော့အကုန်လုံးကွဲအကုန်ပြီလေအဲ့တော့အဲ့ဒါတစ်ချက်ပြီးလို့ရှိရင်လည်းနောက်တစ်ချက်ကဒီနိုင်ငံတော်ရဲ့ကြောက်မြတ်ဥပဒေမှာတော့မြေစားဆိုလို့ရှိရင်ပေ90ပဲမြင့်ရမယ်ဗောနော်တကယ်လို့ဒီလောက်ွက်တူးတယ်ဆိုလို့ရှိရင်တော့ဘေးပတ်ဝန်းကျင်အနေရကင်းအောင်ဘလောက်ပဲတူးရမယ်ဆိုတော့အတိုင်းအဆအတိုင်းအတာလေးတွေရှိတယ်ဒါပေနဲ့ဒါပေတိဒီနေ့ဒီနေ့ဒီချိန်ထိဖက်ကန်ဒေသမှာကြောက်တူးတဲ့လူတွေကနိုင်ငံတော်ကချမှတ်ထားတဲ့တရားဥပဒေစည်းမျဉ်းစည်းပုံတွေစုံတူးမှလိုက်နာတယ်ဆိုတာလဲကျမတို့မတွေ့ခဲ့ရပါမတွေ့ခဲ့ရသေးပါဘူးလို့ဖကန်ဒေတာမှာလုတ်ွက်ရထားတဲ့ကုမ္ပဏီတွေအနေနဲ့လုပ်ငန်းခွင်အန္တရာယ်ကင်းရှင်းစေရေးအတွက်ခေါင်းမိုးခြင်းချင်းကိုလေကထပ်ပုံစံဆောင်ရွက်ရန်
จ้าดูพอมูริกันในทว่าลามีนิซาริโกตั้มัตทาร์เรสูบเอานิซาปงในมาสุ่มเปียสาเรเชตุยปาวินเจ้าเมียดูพอร์เนี่ยปัตเตเตแต่ช้าไล่นายแม่อุบลริโกไล่นาเชนมิชิดโลอโซยากาเลที่ยวสวาเยยูเจนเวมิชิบุลุเดต้ากันริกาเปียวบาร์ไอ้รองดีดอองซานซูจีเนี่ยดี NLD อโซยามาแตกเข็นทีก็รอดีโรงงานไลน์ซินี่ก็อ้ายใช้ไปแค่ละဖြစ်ပါတယ်ไอ้รองအခုလောလောဆယ်ဒေါအောင်ဆန်းစုကြည်အโซยาเนี่ยดี NLD ရောက်လာတဲ့အချိန်မှာတော့ဒီโรงงานไลน์ซินี่ကိုမချထားပေးပါဘူးရှိနေတဲ့โรงงานနေဟာဒီတက်တားမကုန်သေးတဲ့โรงงานနေပဲဖြစ်ไลน์ซินတက်တားမကုန်သေးတဲ့โรงงานနေပဲဖြစ်ပါတယ်ไอ้รองဒီအရင်တော့ကဘလိုနည်းနဲ့โรงงานไลน์ซินချတယ်လဲဆိုတဲ့အခါမှာပွင့်လင်းမြင်သာမှုမရှိခဲ့တယ်လို့ဒီโรงงานไลน์ซินချမှတ်တဲ့အခါမှာတကယ်တမ်းထည့်ပြီးချုပ်ဆိုရမယ့်တာဝန်ယူမှုတာဝန်ခံမှုတွေကိုဘလောက်အတိုင်းသာထိချုပ်ဆိုထားတယ်လဲဆိုတာလဲကျမတို့မသိရပါဘူးနောက်တစ်ခုကတော့ဒီ license ကိုဘယ်သူနဲ့ချုပ်ဆိုပြီးတော့မှဘယ်သူတွေပဲတိခွင့်ရှိတယ်လဲဆိုတဲ့အရာတွေအပေါ်မှာအများကြီးမူတည်ပါတယ်ရှင့်အဲ့တော့ data ခံနေအတွက်ဆိုတာကတော့ဒါမပါတလောက်ဖြစ်နေပါတယ်အစကတည်းကနေပြီးတော့မှဒီမှာ license အများဆုံးရတာဟာအဲပွင့်လင်းမြင့်သာစွာချတာမဟုတ်တဲ့အတွက်ကြောင့်မြန်မာဥပိုင်နဲ့သူ့နဲ့သူ့ရဲ့မိဖက်အဖွဲ့အစည်းတွေအပေါ်မှာပဲအများဆုံးရောက်ရှိသွားတာဖြစ်တယ်ပေါ့အကုန်လုံးလို့တောင်ပြောလို့ရပါတယ်အဲ့လိုအခြေအနေမျိုးဖြစ်ပါတယ်ပြီးတဲ့အခါကျလို့ရှိရင်ဒီ license ကိုလည်းဒီ disclosure ပေါ့နော်ဒီချပြတာမရှိတဲ့အခါကျတော့ဥပမာဖကန်းက data ခံလွတ်တော်အမှတ်ဟာဒီ line စင်နေဘလောက်ရှိတယ်လဲဘလောက်အကျယ်ဝန်းနဲ့ဘလောက်ဧကကိုဘလိုနည်းနဲ့တူးဖော်မလဲဆိုတဲ့ဟာကိုမသိတဲ့အခါမှာတွားပြီးစောင့်ကြည့်မှုလုပ်ငန်းကိုဘလို့မှစောင့်လုံးဆောင်လို့မရဘူးရှင့်အဲ့တော့စောင့်ကြည့်ရဆိုရင်လည်းငုတ်တုတ်ထိုင်ကြည့်နေတာလောက်ပဲဖြစ်ပြီးမှသူ့ရဲ့စီမင်းစီကံသူ့ဂတိကုတ်ကိုသူလုံးဆောင်သလားဆိုတာကိုဘယ်သူမှမသိနိုင်တဲ့အတွက်ကြောင့်မို့ဒါအခက်အခဲရှိပါတယ်အဲ့တော့ data ခံနေနဲ့လည်းအကျိုးတူဘလို့ပုံစံမျိုးလုပ်မလဲမနစ်နာအောင်ဘလို့ဂတိကုတ်ပြုထားတယ်လဲဆိုတာလည်းမသိရဘူးပေါ့ဟုတ်ကဲ့ဖကန်ဒေတာကကြောက်စိမ့်တူးဖို့ရေးလုပ်ငန်းကုမ္ပဏီပေါင်းထောင်ကနန်းကျော်ကလက်ရှိသူတို့တူးဖို့နေတဲ့လုပ်ငန်းတွေမှာကြီးမားတဲ့ဆက်ရင်းများကြီးတွေနဲ့အားပြင်းတဲ့မိုင်းတွေကိုအရှိန်အဟုန်နဲ့အသုံးပြုလှုပ်ဆောင်လာတာကြောင့်တဘာဝဘေးအန္တရာယ်တွေအပြင်ဒေတာကန်ပြည်သူတွေနှစ်စင်ရာနဲ့ချီအသက်ဆုံးရှုံးနေကြရတယ်လို့ဆိုကြပါတယ်ကချင်ပြည်နယ်ဖကန့်ဒေသမှာစွန့်ပစ်မိစားပုံပြိုကျမှု၊ကမ်းပါပြိုကျမှု၊ရေကြီးရေရှမ်းမှု၊နှွန်ကန်ပေါက်ကျမှုစတဲ့အန္တရာယ်တွေကြောင့်အစိုးရအာဏာပိုင်တွေအနေနဲ့ဖြစ်ပွားနေတဲ့အခြေအနေတွေကိုအရေးတကြီးကင်တွယ်ဖြေရှင်းပေးဖို့ Global Witness အပြင်ဒေသအတွင်းကအရက်ဖက်အဖွဲ့အစည်းတွေ၊တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးလှုပ်ဆောင်နေတဲ့သူတွေနဲ့ဒေသခံတွေကတိုက်တွန်းတောင်းဆိုနေကြပါတယ်တီတူတွေအနေနဲ့သူတို့ပိုင်ဆိုင်တဲ့တဘာဝအရင်းမြစ်တွေကိုစီမံခန့်ခွဲပိုင်ခွင့်ဆုံးရှုံးနေပြီးတော့တဘာဝတည်ရန်စာတရဲ့ဒဏ်ခတ်မှုတွေကိုဆယ်စုနှစ်တခုကျော်အကြာခံခဲ့ရတယ်လို့ဆိုကြပါတယ်။တဘာဝတည်ရန်စာတအရင်းမြစ်စီမံခန့်ခွဲတဲ့လုပ်ငန်းစဉ်တွေမှာပါဝင်ခွင့်မရရှိတာဟာနိုင်ငံရေးပြဿနာကိုပိုပြီးတော့ရှည်ကြစေသလိုနိုင်ငံရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုလည်းထိခိုက်စေတယ်လို့လေ့လာသုံးသပ်နေကြပါတယ်။ဖက်ဒရယ်စနစ်သားအကောင့်ထဲပေါ်နိုင်မယ်ဆိုရင်အောက်ခြေကနေအထက်ကိုဖွင့်ဖြိုးတိုးတက်အောင်လုပ်တဲ့လုပ်ငန်းစဉ်ဆုံးဖြတ်ချက်ချရမှာဒေသခံပြည်သူတွေကိုပါဝင်စေမယ်ဆိုရင်တော့ဒေသခံပြည်သူတွေအတွက်အကျိုးမြတ်ဖြစ်ထွန်းစေမယ်လို့လည်းဆိုကြပါတယ်ရှင်ဆိုတဲ့သဘောကကျွန်တော်တို့ပြည်နယ်တွေကိုဦးစားပေးရမှာမဟုတ်ဘူးတကယ်တမ်းကျတော့တိုင်းတွေကိုပြည်နယ်ရောတိုင်းရောကိုမိမိရဲ့ရှိတဲ့မိမိရဲ့ရင်းမြစ်တွေကိုပေါ့နော်မိမိလက်ထဲမှာစီမံခန့်ခွဲမှုရမယ်ပြီးွားရင်ကြံတဲ့ပြည်တော်စုဝင်နေနေပေါ့နော်ဒီဟာကိုဒီတရားမျှတစွာနဲ့ခွဲဝေသုံးဆွဲနိုင်တဲ့စနစ်ကိုပြောတာပေါ့နော်အဲ့ဒါလေးကိုတော့ကျွန်တော်အနေနဲ့ဒီအဓိကထားပြီးတော့ပေါ့နော်ပြောချင်တယ်အဲဆိုတာကတော့ကျွန်တော်တို့ကဟိုတဦးနဲ့တဦးအနိုင်မကျင့်ဘူးပေါ့နော်ဥပမာငွေရှိတဲ့လူကငွေမရှိတဲ့လူအနိုင်ကျင့်လို့မရဘူးကျွန်တော်တို့ဒီလွတ်လပ်ရေးရတဲ့အခါမှာနိုင်ငံတော်တချင်းမှရှိရလေကျွန်တော်တို့ဟိုကျွန်တော်တို့မိနေပါလေခြေစင်းပေါ့နော်အဲ့ထဲမှာခွင့်တူညီများအဲတရားမျှတဆိုအဲ့ဒါပဲဖက်ဒရယ်ဆိုတာကကျွန်တော်တို့တရားမျှတခြင်းကိုကျွန်တော်တို့ကပြောတာတယောက်နဲ့တယောက်အနိုင်မကျင့်ဘူးဘယ်ပေါ်မှာအနိုင်မကျင့်ဘူးလဲဆိုတော့လူနည်းစုလူများစုဖြစ်တဲ့ပေါ်မှာအနိုင်မကျင့်ဘူးပတ်စံရှိပတ်စံမရှိပေါ်မှာအနိုင်မကျင့်ဘူးတန်ရစရရှိခြင်းမရှိခြင်းပေါ်မှာအနိုင်မကျင့်ဘူးဆိုတော့အဲ့ဒါတွေကဟိုရှင်းရှင်းပြောရင်အဲ့ဒါဖက်ဒရယ်ကိုပြောတာတရားမျှတခြင်းနဲ့ဒီလွတ်လပ်ရေးကျွန်တော်ရတဲ့ဒီတချင်းပေါ့နော်ကျွန်တော်တို့ရဲ့နိုင်ငံတော်တချင်းထဲမှာပါတဲ့ဟာအဲ့အနစ်တာရာဖက်ဒရယ်ကျွန်တော်ကအဲ့လိုပဲအဲဒါကတော့ဟိုနိုင်ငံရေးပုံစံနဲ့ပြောအောင်မဟုတ်ဘူးနော်ကျွန်တော်ရဲ့နားလဲတယ်လို့ကျွန်တော်ပြောပြတာ